အသင်းထက်မြန်တဲ့တာလဲပြည့်ဒုံးဂျီတဲ့အတွက်လောက်စာခဲသောအင်ဂျင်ကိုမြောက်ကိုရီးယားကကောင်းဆောင်ကင်ဂျုံအန်ကိုရန်ကြီးကြက်ပြီးအောင်မြစွာစံတန်နိုင်ခဲ့ကြောင်းနိုင်ငံပိုင်မီဒီယာက match လ20ရဲ့ဗုဒ္ဓနည်းကကြေကြာလိုက်ပါတယ်ဒီစံတမုတ်ကိုနိုင်ငံအနောက်မြောက်ပိုင်းရှိဆူဟဲဂျိုရုလှုပ်တင်ရေးစကမ်းမှာမြောက်ကိုရီးယားရဲ့ဒုံးဂျီစီမံကွပ်ကဲရေးဌာနကအင်တာနက်မှာလွှတ်ဆောင်ခဲ့ကြောင်းကိုရီးယားဗဟိုသတင်းအေဂျင်စီ KNA ကပြောပါတယ် အချားဗျူဟာမြောက်လက်နေဖြစ်တဲ့တာလက်ပြဟိုက်ပါဆော့နဲ့ဒုံးကျည်အမျိုးအစားတွေအကြားအင်ဂျင်စမ်းတမှုတစ်ခုလက်တွေ့ပြလုခဲ့ကြောင်းသတင်းမှာဖော်ပြပါရှိခဲ့ပါတယ်။ဒီလက်နေစနစ်ရဲ့စီအေးမဟာဗျူဟာမြောက်တံပိုးက ICBM လိုပဲအရေးကြီးပါတယ်လို့တိုက်ချင်းပြပဲ့ထိုင်းဒုံးကျည်နဲ့နှိုင်းယှဉ်ပြီးမြောက်ကိုရီးယားကောင်းဆောင်ကပြောကြားခဲ့ပါတယ်။ဒီစမ်းတမှုကဒုံးကျည်စနစ်စ်အပြီးတတ်မဲ့အချိန်ကိုအတည်ပြုနိုင်ခဲ့ကြောင်းအသေးစိတ်အချက်လက်တွေမှာဖော်ပြပဲကင်ဂျောအန်ကပြောပါတယ်။ဒီတာလက်ပြပဲ့ထိုင်းဒုံးကျည် IRBMs အတွေ့ လောက်စာခဲသောအင်ဂျင်အမျိုးအစားတွေကိုပြီးခဲ့တဲ့နှစ်နှောင်းပိုင်းကလေးကမြေပြင်မှာစမ်းတက်မှုတွေဆက်တိုက်ပြုလုပ်ခဲ့တာဖြစ်ကြောင်းပြုံရန်ကပြောပါတယ်